Wi-Fi နဲ့ပတ်သက်တဲ့ issue တွေ network issue တွေကိုကျွန်တော်တို့ရဲ့ဖုန်း application တစ်ခုတည်းကနေဘာတွေဖြစ်နေတယ်လဲစစ်ဆေးပြုပြင်လို့ရကြမှာလားပြီးတော့ကိုယ့်ရဲ့ device တွေကိုကိုယ်ဘယ်နေရာပဲရောက်နေ free remote access ရကြတယ်နောက်တစ်ခုကကျွန်တော်တို့ရဲ့ network ကို protect လုပ်ဖို့ security ဘိုင်းအတွက်လည်းစိတ်ချရကြတယ်ဆိုရင်တော့ you are at the right place ဒီနေ့ဆွေးနွေးသွားမယ့်အကြောင်းအရာလေးကတော့အခုနောက်ပိုင်းနာမည်တစ်ခုရလာတဲ့ enterprise grade quality လောက်ကောင်းတဲ့ networking ecosystem တစ်ခုဖြစ်တဲ့ Ubiquiti ရဲ့ Unified Network အကြောင်းပါ Unified Network တစ်ခုစတင်တည်ဆောက်ဖို့အတွက်ဘာတွေလိုအပ်မလဲပြီးတော့ကိုယ့်ရဲ့ requirement အပေါ်မူတည်ပြီးဘယ် model တွေရွေးချယ်အသုံးပြုတင်တယ်လဲစတဲ့အကြောင်းအရာတွေဆွေးနွေးသွားမှာပါဆိုတော့ let's begin ပထမဦးဆုံး Ubiquiti ဆိုတာ networking equipment တွေ wireless data communication product တွေထုတ်တဲ့ American technology company တစ်ခုပါ enterprise grade hardware နဲ့အဆင့်မြင့်နည်းပညာတွေကိုဈေးနှုန်းသက်သာစွာနဲ့အသုံးပြုရလွယ်အောင်ပြုလုပ်ပေးထားတဲ့ company တစ်ခုပါဒါကြောင့်မို့လို့ရုံးလုပ်ငန်းငယ်လေးတွေမကပဲအိမ်မှာအဆင့်မြင့်နည်းပညာသုံးညင်တဲ့ pro user တွေကြားမှာအရန်နာမည်ကြီးပါတယ် Unify ဆိုတာကကြတော့ Ubiquiti ရဲ့အအောင်မြင်ဆုံး flagship sub brand တစ်ခုဖြစ်ပါတယ်နောက်ဟာတစ်ခုအတွက်မရှိမဖြစ်လိုအပ်တဲ့ router တွေ switches တွေ wireless access point တွေမကပဲရုံးတွေအိမ်တွေရဲ့လုံခြုံရေးအတွက် security camera တွေပြီးတော့ door access product တွေအထိထုတ်လုပ်ပါတယ် Unify က hardware နဲ့ software ကိုအကောင်းဆုံးပေါင်းစပ်ပေးထားတဲ့ software defined networking ecosystem တစ်ခုဖြစ်ပြီးတော့ဒီ hardware တွေအားလုံးကိုတနေရာတွေကနေ centralized manage လုပ်နိုင်မှာပဲဖြစ်ပါတယ် Unify အောင်မြင်ရတဲ့အချက်၃ချက်ရှိတယ်လို့ပြောကြပါတယ်ပထမတစ်ချက်ကတော့ quality hardware ပါ Unify ရဲ့ device တွေဟာစွမ်းဆောင်ရည်မြင့်မားရုံနဲ့မကပဲ design ဘိုင်းမှာလည်းအရန်မိုက်ပါတယ်အိမ်တို့မဟုတ်ရုံးမှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲတက်ကြည့်ကောင်းနေမှာပဲဖြစ်ပြီးတော့တာရှည်ခံတဲ့ enterprise grade component တွေကိုအသုံးပြုထားပါတယ်ဒုတိယတစ်ချက်ကတော့ innovative software ပါ Unify ရဲ့ controller software ဟာအဆင့်မြင့်နည်းပညာတွေကိုရိုးရှင်းတဲ့ dashboard ကနေတဆင့်အသုံးပြုသူတွေနားလည်လွယ်အောင်ဖန်တီးပေးထားလို့ပါ networking အကြောင်းအရန်ကြီးမသိရင်တောင်လွယ်ကူကူနဲ့ professional တယောက်လိုဆက်တက်လုပ်နိုင်အောင်လဲစီစဉ်ပေးထားပါတယ်နောက်ဆုံးနဲ့အရေးအကြီးဆုံးအချက်ကတော့ license free cloud management မှာတခြား brand တွေမှာ cloud ကနေလှမ်းပြီးတော့ manage လုပ်ချင်တယ်ဆိုရင်နှစ်စဉ်ကြေးတွေပေးရလေ့ရှိပါတယ် Unify မှာတော့ license ကြေးလုံးဝပေးစရာမလိုပဲကမ္ဘာဘယ်နေရာကနေမဆိုကျွန်တော်တို့ရဲ့ network ကိုအခမဲ့ remotely manage လုပ်နိုင်မှာဖြစ်ပါတယ်အဲ့တော့ Unify ecosystem တစ်ခုလုံးကိုပိုပြီးနားလည်လွယ်အောင်အဓိကအစိပ်ပိုင်း၃မျိုးနဲ့ခွဲခြားကြည့်နိုင်ပါတယ်ပထမအဦးဆုံးတစ်ခုကတော့အခြေခံအကြဆုံးဖြစ်တဲ့ hardware console တွေပါ Unify မှာသုံးစွဲသူရဲ့လိုအပ်ချက်အလိုက်ရွေးချယ်စရာ hardware console တွေအမျိုးမျိုးရှိပါတယ်ဥပမာ enterprise အဆင့် rack mountable console တွေရှိမယ်ပြီးတော့တစ်ခုတည်းနဲ့ function အစုံပါတဲ့ full stack gateway တွေရှိမယ်နောက်နေရာမစားတဲ့ compact gateway တွေနဲ့ wireless ပါတစ်ခါတည်းပါပြီးတာ Wi-Fi integrated gateway တွေဖြစ်ပါတယ်ဒီ gateway တွေကတော့ကျွန်တော်တို့ရဲ့ network တစ်ခုလုံးကိုမောင်းနှင်ပေးမဲ့ engine တွေလို့ပြောလို့ရပါတယ်ဒုတိယတစ်ခုကကြတော့ Unify OS ပါသူကကြတော့ Unify console တွေပေါ်မှာတည်တံ့အလုပ်လုပ်တဲ့ network operating system တစ်ခုဖြစ်ပါတယ်ဘာနဲ့သွားတူလဲဆိုတော့ကျွန်တော်တို့ဖုန်းတွေမှာဆိုရင် Android ဒို့မဟုတ် iOS ရှိတယ်လို့မျိုးနဲ့သွားတူပါတယ်ဒီ Unify OS ကနေတဆင့်ကျွန်တော်တို့ရဲ့ hardware console တွေကိုစီမံခန့်ခွဲတာ application တွေ install လုပ်တာ internet ချိတ်ဆက်တာတွေပြီးတော့ cloud ကနေလှမ်းချိတ်တာတွေကိုချောမွေ့လှုပ်ဆောင်နိုင်မှာဖြစ်ပါတယ်တတိယတစ်ခုကကြတော့ကျွန်တော်တို့တကယ်အသုံးပြုရမယ့် application တွေပါ Unify Network application ကကြတော့ router တွေ switches တွေနဲ့ wireless access point တွေကိုထိန်းချုပ်ဖို့ဖြစ်ပြီးတော့ network နဲ့ပတ်သက်တဲ့ administration တွေနောက် monitoring တွေလှုပ်ဆောင်နိုင်မှာဖြစ်ပါတယ် Unify Protect ကတော့ security camera တွေနဲ့ video file တွေကိုစီမံခန့်ခွဲဖို့ဖြစ်ပါတယ် Unify Access ကကြတော့ door access တကားလုံခြုံရေးစနစ်တွေအတွက်ပါနောက်တခြား Unify application တွေလည်းထပ်ရှိပါသေးတယ်ဆိုတော့ Unify က network တစ်ခုတည်းတင်မဟုတ်ပဲလုပ်ငန်းခွင်နဲ့နေအိမ်တွေအတွက်လိုအပ်တဲ့အရာအလုံးကို application တွေအနေနဲ့တနေရာထဲမှာပေါင်းစည်းပေးထားတာဖြစ်ပါတယ် Unify Network တစ်ခုတည်ဆောက်ဖို့အတွက်ဘာတွေလိုအပ်လဲဆက်ကြည့်ရအောင် Unify Network တစ်ခုစတင်တည်ဆောက်ဖို့အတွက်အဓိကကျတဲ့အစိပ်အပိုင်း၄မျိုးရှိပါတယ်ပထမဦးဆုံးတစ်ခုကတော့ network controller ပါသူကတော့ကျွန်တော်တို့ရဲ့ Unify Network device တွေအားလုံးကိုအမိန်ပေး manage လုပ်မဲ့ brain လို့ပြောလို့ရပါတယ်ဒုတိယတစ်ခုကကြတော့ဒီ heart of any network is a gateway ပါ gateway ကကြတော့အပြင်ကလာတဲ့ internet line နဲ့ကျွန်တော်တို့ရဲ့ LAN network ကိုချိတ်ဆက်ပေးတဲ့ network device တစ်ခုပါ Unify gateway တွေမှာအဆင့်မြင့် security feature တွေဖြစ်တဲ့ firewalling တို့ IPS IDS တို့ပါဝင်တာ
တာကြောင့်ကျွန်တော်တို့ရဲ့ network လုံခြုံရေးအတွက်စိတ်ပူစရာမလိုတော့ပဲအပြင်ကတိုက်ခိုက်မှုတွေမဝင်လာနိုင်အောင်လဲကာကွယ်ပေးမှာဖြစ်ပါတယ်အဲ့ဒီအတွက်ဒီ gateway router တွေကို firewall လို့လည်းခေါ်နိုင်ပါတယ်တတိယတစ်ချက်ကကြတော့ switching မှာ switch ဆိုတာကတော့ကျွန်တော်တို့ရဲ့ wire device တွေတနည်းအားဖြင့် wireless မပါတဲ့ desktop computer တွေ network storage device တွေ printer တွေအချင်းချင်းချိတ်ဆက်ပေးတဲ့အချက်ချာနေရဖြစ်ပြီးတော့ LAN network ရဲ့ port count ကိုတိုးချဲ့ expand လုပ်ပေးတဲ့ network device တစ်ခုဖြစ်ပါတယ် unified switch တွေမှာ power over ethernet ကိုလည်းထောက်ပံ့ပေးနိုင်တာကြောင့် access point တွေ security camera တွေစီကို ethernet ကြိုးတစ်ချောင်းနဲ့ power ရော data ရောတပြိုင်တည်းပေးပို့နိုင်မှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ AP တွေကို power outlet မရှိတဲ့နေရာမှာလည်း ethernet ကြိုးတစ်ချောင်းနဲ့တက်ဆင်နိုင်မှာဖြစ်ပါတယ်နောက်ဆုံးတစ်ခုကကြတော့ကျွန်တော်တို့အသုံးအများဆုံးဖြစ်တဲ့ wireless AP တွေပါသူကကြတော့ကျိုးမဲ့ radio frequency line တွေထုတ်လွှင့်ပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဖုန်းတွေ tablet တွေ laptop တွေအလွယ်တကူ wirelessly ချိတ်ဆက်နိုင်မှာဖြစ်ပါတယ်တနည်းအားဖြင့် wireless device တွေအချင်းချင်းချိတ်ဆက်ပေးတဲ့ network device ဖြစ်ပါတယ် unified AP တွေရဲ့ထူးခြားချက်က design ပုံစံမျိုးစုံရှိပြီးတော့မျက်နှာကျက်မှာတက်မှာလားနောက်နိုင်ရန်မှာတက်မှာလားဒါမှမဟုတ် outdoor အတွက်လားကျွန်တော်တို့ကြိုက်နှစ်တက်ရာရွေးချယ်နိုင်မှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာဒီ hardware component တွေအားလုံးဝယ်ဖို့လိုလားမလိုလားဆိုတာကတော့ကျွန်တော်တို့ရဲ့ requirement အပေါ်မူတည်ပါတယ်တချို့ device တွေက all in one device ဖြစ်တဲ့အတွက်ဒီ function တွေအားလုံး support လုပ်ပါတယ်တချို့ device တွေကကြတော့ purpose built ဖြစ်တဲ့အတွက်ဒီ function တွေအားလုံး support မလုပ်နိုင်ပါဘူးအဲ့တော့ဘယ် device တွေကဘာတွေ support လုပ်လဲဆက်ကြည့်ရအောင်ပြီးတော့ဒီ unified controller ကိုဘယ်လိုနေရာမှာကျွန်တော်တို့ host လုပ်နိုင်မလဲဆက်ကြည့်ရအောင် unified network controller ကနေဘာတွေလုံးဆောင်နိုင်လဲဆိုတော့ Wi-Fi SSID name ပေးတာ password ပေးတာတွေတို့ပြီးတော့ VLAN ခွဲတာတွေတို့ firewall policy သတ်မှတ်တာတွေတို့လုံးဆောင်နိုင်မှာဖြစ်ပါတယ်တခြား configuration တွေအများကြီးလည်းရှိပါသေးတယ် Unify ရဲ့နောက်ထပ်ထူးခြားချက်ကတော့ဒီ controller ကိုကျွန်တော်တို့အဆင်ပြေတဲ့နေရာမှာ host လုပ်ပြီးအသုံးပြုနိုင်တာပဲဖြစ်ပါတယ်အဓိကအားဖြင့်နေရာ၄နေရာမှာ host လုပ်နိုင်ပါတယ်ပထမဦးဆုံးတစ်ခုကတော့ controller ပေးအင်ပါတဲ့ gateway တွေပေါ်မှာ host လုပ်သုံးတာပါဒီ gateway တွေက setup လုပ်ရတာအရန်လွယ်ကူစေပါတယ်အခုမှစတင်အသုံးပြုမဲ့သူတွေအတွက်ကတော့ဒီ controller ပေးအင်ပါတဲ့ gateway တွေကိုဝယ်သုံးဖို့အကြံပြုလိုပါတယ်ကျွန်တော်တို့ unified gateway တွေမှာ controller support မလုပ်တဲ့တခြား model တွေလည်းရှိပါသေးတယ်အဲ့ဒီ gateway တွေဝယ်မိခဲ့မယ်ဆိုရင်တော့ controller ကိုတခြားနေရာတစ်နေရာမှာတည်တံ့ host လုပ်ဖို့လိုအပ်ပါတယ်ဒါဆိုရင်တော့ဒီ number 2 hosting ကနေ4အထိတဲက service တစ်ခုခုကိုအသုံးပြုနိုင်ပါတယ်သူတို့ရဲ့ use case ကတော့ကျွန်တော်တို့သုံးတဲ့ unified gateway က controller support မလုပ်တာဒို့မဟုတ် third party router ဖြစ်နေတာဒါပေမဲ့ unified access point တွေကို manage လုပ်ချင်တဲ့အခါဒါမှမဟုတ် controller တစ်ခုအနေနဲ့တည်တံ့ setup လုပ်ချင်တယ်ဆိုရင်တော့ဒီ hosting တွေကတစ်ခုကိုသုံးနိုင်ပါတယ်အဲ့တော့ number 2 ကကြတော့ကျွန်တော်တို့ရဲ့ Windows ပေါ်မှာဒါမှမဟုတ် Mac OS ဒါမှမဟုတ် Linux ပေါ်မှာအခမဲ့ install လုပ်ပြီး host လုပ်တာဖြစ်ပါတယ်သူကတော့ pro user တွေအကြိုက်ဆုံးပေါ့တတိယတစ်ခုကကြတော့ Ubiquiti ကတိုက်ရိုက်ဝန်ဆောင်မှုပေးတဲ့ official cloud hosting ဒါမှမဟုတ် third party cloud ပေါ်မှာတင်သုံးတာဖြစ်ပါတယ်ဒီမှာတော့လစဉ်ကြေးပေးရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကကြတော့ cloud key ကိုသုံးတာပါသူကကြတော့လက်ဝါးစာလောက်ပဲရှိတဲ့သေးငယ်တဲ့ unified hardware လေးတစ်ခုဖြစ်ပြီးတော့ကျွန်တော်တို့ရဲ့ network ထဲမှာ connect လုပ်ထားရုံပါပဲဒါဆိုရင်တော့ဒီ cloud key ကနေကျွန်တော်တို့ရဲ့ unified device တွေကို manage လုပ်နိုင်မှာဖြစ်ပါတယ်ဆိုတော့ဒါကတော့ controller ကို host လုပ်လို့ရတဲ့နေရာတွေပါ unified network တစ်ခုစတင်တည်ဆောက်ဖို့အတွက်အဓိကအစိပ်ပိုင်း၄မျိုးတည်းကဒုတိယတစ်ခုဖြစ်တဲ့ gateway router တွေမှာ model အလိုက် bar function တွေ support လုပ်လဲမလုပ်လဲဆက်ကြည့်ရအောင် full stack gateway တွေမှာဆိုရင် dream router တွေရှိမယ်ဒီ UDR7 ဆိုရင် tick order boxes ပါအဓိကအစိပ်ပိုင်း၄မျိုးတွေမှာကပဲ unified application အားလုံးကိုလည်း support လုပ်ပါတယ်သူကကြတော့ all in one device ဖြစ်တဲ့အတွက်ဈေးနည်းနည်းကြီးမယ်ဒါပေမဲ့ future growth အတွက်စိတ်ပူစရာမလိုပါဘူးနောက် dream machine တွေရှိမယ်ဒီ UDM Pro ကကြတော့ access point function တစ်ခုပဲ support မလုပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ in the future မှာ wireless လိုအပ်ခဲ့မယ်ဆိုရင် access point တွေတည်တံ့ထပ်ဝဲဖို့လိုအပ်ပါတယ်ပြီးတော့ဒီ router နှစ်ခုစလုံးကတိုင်းကစ်လဲ support လုပ်ပါတယ် compact gateway တွေမှာဆို cloud gateway တို့ unified express တို့ရှိမယ်ဒီ unified express 7မှာဆိုရင် ethernet port ကနှစ်ခုပဲရှိတယ်ဘယ်ဘက်ကတစ်ခုကကြတော့ LAN အတွက်ဖြစ်ပြီးတော့ညာဘက်က port ကကြတော့ WAN သို့မဟုတ် internet connection အတွက်ဖြစ်ပါတယ် LAN port တစ်ခုပဲ
software ပါတဲ့အတွက် switch အနေနဲ့အသုံးပြုလို့မရပါဘူးသူကတော့ Wi-Fi integrated router ပါ small apartment တို့ small office တွေအတွက်ပဲတင်တော်ပါတယ်ဒီအောက်က cloud gateway Ultra ကကြတော့ access point အနေနဲ့အသုံးပြုလို့မရပါဘူးအဲ့ဒီအတွက် wireless function သုံးမယ်ဆိုရင်တော့ access point တွေတည်တံ့ထပ်ဝယ်ဖို့လိုအပ်ပါတယ်အခုမှစသုံးမဲ့သူတွေအတွက်ကတော့ဒီ router တွေကိုဝယ်သုံးဖို့အကြံပြုလိုပါတယ်ဆက်လက်လောက်ရတာလွယ်ကူတယ်ဈေးလက်သက်သာလို့ဖြစ်ပါတယ်ဒီ cloud gateway Ultra မှာဆိုရင် multi one load balancing support လုပ်တယ်ဘာကိုပြောတာလဲဆိုတော့ by default ဆိုရင်ကျွန်တော်တို့ one port ကတစ်ခုပဲ configure လုပ်ထားတာပါဒါပေမဲ့ကျွန်တော်တို့က internet redundancy အတွက် internet line နှစ်ခုတက်ချင်တယ်ဆိုရင်တော့ one of the LAN port ကို internet port အဖြစ် configure လုပ်ပြီးတော့ internet line နှစ်ခုစလုံးကိုတပြိုင်တည်းအသုံးပြုနိုင်တာကိုဆိုလိုတာပါအဲ့ဒီအတွက်ကျွန်တော်တို့ internet port ကနှစ်ခုဖြစ်သွားပါတယ် switch port ထပ်လို့ switch တစ်လုံးကိုဝယ်တော့မယ်ဆိုရင် manage switch လားဒို့မဟုတ် unmanaged switch လားဆိုပြီးတော့ရွေးချယ်ဖို့လိုပါတယ်ပြီးတော့ capacity ဘယ်လောက်လိုလဲဆိုတာကိုလည်းသိဖို့လိုပါတယ် switch port တွေမှာ port speed ကိုနှစ်မျိုးခွဲခြားထားလေရှိပါတယ် downlink နဲ့ uplink port speed ဆိုပြီးတော့နှစ်မျိုးရှိပါတယ် downlink port တွေကကြတော့ PC printer တွေ IP camera တွေစတဲ့ unhost device တွေနဲ့ချိတ်ဆက်ဖို့ဖြစ်ပါတယ်များတော့အဖြစ် 1GB ဒို့မဟုတ် 2.5GB ဆိုပြီးရှိပါတယ် uplink port ကကြတော့ router တွေစီဒို့မဟုတ် core switch တွေစီကိုချိတ်ဆက်တဲ့ port ဖြစ်ပြီးတော့ 1GB 2.5GB 10GB စသဖြင့် speed တွေရှိပါတယ်နောက်တစ်ခုကကြတော့ downstream device တွေအတွက် PoE လို့မလို့သိဖို့လိုပါတယ် power ကြိုးတီးတတ်မတွယ်ပဲ network ကြိုးကနေတဆင့် power ပေးခြင်းနဲ့ဆိုရင်တော့ PoE support လုပ်တဲ့ switch တွေကိုတစ်ခါတည်းဝယ်ဖို့လိုအပ်ပါတယ်အဲ့တော့ဒီအပေါ်က switch ဆိုရင်8 port 1GB PoE switch ပါသူ့ရဲ့ first 4 port က PoE port တွေဖြစ်တဲ့အတွက် unhost device တွေကို power ပေးလို့ရပါတယ်ဒီအောက်က switch ကကြတော့ PoE support မလုပ်ပါဘူးဒါပေမဲ့သူ့မှာ PoE in ဆိုပြီးပါတဲ့အတွက် PoE client အနေနဲ့အလုပ်လုပ်ပါတယ်အဲ့လိုမှမဟုတ်ဘူးဆိုရင်ဒီ USB-C port နဲ့ power လုပ်လို့ရပါတယ်သူကတော့5 port 2.5GB switch ဖြစ်ပါတယ် Unify access point တွေက Ethernet port တစ်ခုပဲပါတယ် power port မပါဘူး Ethernet ကြိုးတစ်ချောင်းနဲ့ power ရော data ရောရတဲ့ PoE စနစ်ကိုသုံးထားလို့ဖြစ်ပါတယ်တနည်းအားဖြင့် power ကြိုးတီးတန့်တွေ့စရာမလိုတော့ဘူးပေါ့နော် access point တွေမှာ Wi-Fi standard ဖြစ်တဲ့ Wi-Fi 5 Wi-Fi 6 Wi-Fi 6E ဒို့မဟုတ် Wi-Fi 7ဆိုပြီးတော့အမျိုးမျိုးရှိပါတယ်ကျွန်တော်တို့ဒီနေ့ဖုန်းတွေ tablet တွေတော်တော်များများက Wi-Fi 6အနည်းဆုံး support လုပ်ပါတယ်ဒီ U6 Plus ဒို့မဟုတ် U6 Pro တွေက Wi-Fi 6AB တွေဖြစ်ပါတယ်အဲ့ဒီအတွက် Wi-Fi 5နဲ့ Wi-Fi 6ရပါတယ်ကိုက future proof ဖြစ်ချင်တယ်ဆိုရင်တော့ Wi-Fi 7ပါတဲ့ access point တွေတစ်ခါတည်းဝယ်နိုင်ပါတယ်နောက်တစ်ခုက indoor အတွက်သုံးပါလားဒို့မဟုတ် outdoor အတွက်သုံးပါလားဆိုပြီးတော့ရွေးချယ်ဖို့လိုပါတယ်ပြီးတော့တက်ဆင်တဲ့အခါမှာလည်းနိုင်ရန်မှာတက်မှာလားဒို့မဟုတ် free standing ထားမှာလားဒါမှမဟုတ်မျက်နှာကျက်မှာတက်မှာလားဆိုပြီးတော့ရွေးချယ်ဖို့လိုပါတယ်နောက်တစ်ခုအရေးကြီးတာက Wi-Fi dead zone တွေမရှိအောင်ကျွန်တော်တို့အိမ်ဒို့မဟုတ်ရုံးမှာလူအနေထိုင်များတဲ့နေရာဒို့မဟုတ်အချက်ချကြတဲ့နေရာမှာ Wi-Fi access point တွေကိုတက်ဆင်ဖို့လိုအပ်ပါတယ်အဲ့လိုမဟုတ်ဘူးဆိုရင်တော့တချို့နေရာတွေက Wi-Fi line ကောင်းပြီးတော့တချို့နေရာတွေရောက်သွားတဲ့အခါကျရင်တော့ Wi-Fi line မကောင်းတာမျိုးတွေဖြစ်စေလို့ပါ PoE ကိုသုံးထားတဲ့အတွက် power consumption ကိုလည်းဒီမှာတတိထားစေချင်ပါတယ် power consumption နဲ့တစ်ဆက်တည်း PoE adapter ဆိုတာကကြတော့ကျွန်တော်တို့မှာရှိတဲ့ router တွေ switch တွေက PoE support မလုပ်ဘူးဆိုရင်ကျွန်တော်တို့ရဲ့ PoE client တွေဖြစ်တဲ့ access point တွေ security camera တွေစီကို PoE injector နဲ့ power ပေးလို့ရပါတယ်ဘယ်လို install လုပ်ရလဲဆိုတော့ PoE client နဲ့ router တွေ switch တွေရဲ့ကြားထဲမှာဒီ PoE injector ကိုတက်ပေးရတာပါဆိုတော့ router တွေ switch တွေကလာတဲ့ ethernet ကြိုးကိုဒီညာဘက်ကပေါ့မှာတက်ပြီးတော့ဘယ်ဘက်ကပေါ့မှာကြတော့ဒီ lightning icon လေးရှိတဲ့ပေါ့ပေါ့နော်အဲ့မှာကြတော့ PoE client ကလာတဲ့ ethernet ကြိုးကိုတက်ပေးရပါတယ်ဒီနေရာမှာကျွန်တော်တို့အသုံးပြုမဲ့ PoE client ရဲ့ maximum power consumption ကိုလည်းသိဖို့လိုပါတယ်ထားပါတော့ကျွန်တော်တို့ access point ရဲ့ maximum power consumption က13 watt ဆိုလို့ရှိရင်ဒီ15 watt PoE adapter ကိုအသုံးပြုနိုင်ပါတယ်ဒီလောက်ဆိုရင် Unify network နဲ့ပတ်သက်ပြီးတော့ knowledge အသစ်တွေရလိမ့်မယ်လို့မျှော်လင့်မိပါတယ်နောက်ထပ် cloud gateway Ultra ဆက်လက်လုံနည်းလေးတင်ဖို့ရှိပါတယ်အခုလိုအဆုံးထိအောင်လေ့လာပေးလို့ကျေးဇူးအများကြီးတင်ပါတယ် See you in the next one